ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်ကိုဆိုင်မိချစ်ဖြန့်ကြည့်ရနေကြိုးဆိုပါရယ်နော်အခုညီမမိတ်ဆက်ပေးခြင်းနဲ့မိချစ်လေးကတော့မျိုးသမီးတွေတုံးရင်လည်းအဆင်ပြေတယ်မျိုးသားတွေတုံးရင်လည်းအဆင်ပြေတဲ့လူကြီးမင်းတို့အဆင်ပြေသူတို့တုံးလို့ရတဲ့သူကာလာလေးလည်းပါတယ်ပေါ့နော်ဒီဇိုင်းလေးရလည်းလှတယ်ဒါမျိုးဆိုရင်ကာလာဇက်ကလေးနဲ့အရန်ကိုမှဆိုပြီးတော့ရန်ကိုလှတယ်ပေါ့နော်နောက်ပြီးသူ့ရဲ့ body ကလည်းတန် body ပေါ့နော်တန် body ကိုမှမိချစ်ကတစ်ခါတော့မဟုတ်ဘဲနဲ့ gas ပြန်ဖြည့်ပြီးတော့သုံးလို့ရတယ်နောက်ပြီးတော့ဒီဖုန်းလေးကိုဖွင့်လိုက်တာနဲ့ဒီလိုမျိုးမီးလေးလည်းပါတဲ့အတွက်မှာညအမှောင်နေ night out ထက်တဲ့လူတွေအတွက်လည်းအရန်ကိုမှလှတယ်light ဖက်တဲ့မီးချစ်လေးပေါ့နော်နောက်ပြီးတော့ချစ်လိုက်လို့ရှိရင်လည်းလုံးဝအချစ်ရောင်တဲကွဲရောင်ပေါ့နော်အဲ့လိုအရောင်လေးနဲ့အရန်ကိုလှတယ်ပေါ့ဒါမျိုးမီးချစ်လေးကိုမှာယူမယ်ဆိုလို့ရှိရင်နော်ညီမရဲ့ Viber နံပါတ်3996891669မှာလည်းအသေးစိတ်ဆက်သွယ်မြင်လို့ရပါတယ်နော်သူ့ရဲ့ဈေးနှုန်းလေးကတော့တစ်လုံးကို1000 ကျပ်ပါရှင့်ကျေးဇူးအများကြီးတင်ပါတယ်